တော့ညိုက်တဲ့လူရောင်ပေါ့နော်ဖိုတိုဂရာဖာလောက်စားလို့ရတယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပေါ့နော်ဒီဂျင်းလောက်ကမှကင်မရာမဂါပစ်စယ်များလို့ရှိရင်ကင်မရာကောင်းတယ်လို့ဂျင်းထဲနေရကောင်တွေကိုညနာဦးငဲတော့ပါတယ်ကောင်လည်းပြောလို့ရတယ်ဒါတော့ရှောင်းမီရဲ့ရှောင်းမီတပင်းဖြစ်ပါတယ်ခင for the series အခု base viewer အချိန်ကြမှာပေါ့နော်ကျွန်တော် Xiaomi တပင်းကိုဘာလို့ camera test review တွေပါထားလုပ်လဲဆိုလို့ရှိရင်တော့ပြောရမယ်ဆိုရင်တော့ budget ရပါပြီခင်ဗျ။ဘာလို့လဲဆိုလို့ရှိရင်ပေါ့နော် Xiaomi 14မြန်မာနိုင်ငံကိုရောက်လာပြီဆိုလို့ရှိရင်လည်းသူ့ရဲ့ series ကပေါ့နော်လက်ရှိကျင်းပသွားတဲ့ series ဆိုလို့ရှိရင် Xiaomi တပင်းနဲ့ဈေးရကြတော့တော်တော်လေးတော့ quan နေဦးမှာခင်ဗျ။အဲ့တော့ကြောင့်ပေါ့နော်ကျွန်တော်ဒီအချိန်မှာ Xiaomi 14လောက်အဖုန်းကလည်းသုံးနေတယ်ဈေးလည်းအရင်ကြီးမသုံးနေဘူးဆိုလို့ရှိရင် budget ရဆိုလို့ရှိရင် Xiaomi တပင်းကတော်တော်လေးအဆင်ပြေမယ်လို့ထင်တယ်ခင်ဗျ။ဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ထုံးစံတိုင်းပဲဒီ camera test လုပ်မယ် auto ပေါ့နော်ပြီးသွားလို့ရှိရင်ဒီကောင်က vlog ထိကောင်းလဲဆိုတာကို base view ကိုရှင်းလိုက်ပါခင်ဗျ။ဒီက main camera အနေနဲ့ဆိုလို့ရှိရင်တော့ 15 megapixel သုံးမိထားတယ်။ဒါပေမဲ့ထူးခြားရတာပါလဲဆိုလို့ရှိရင် Leica ရဲ့ lens ကိုသုံးမိထားတယ်။သူ့ရဲ့ပေါ့နော်ကျွန်တော်ဒီပုံသက်တွေကရိုက်ကြည့်ရတဲ့အချိန်မှာဆိုလို့ရှိရင်ပေါ့နော်ဓာတ်ပုံညိုက်တဲ့လူတယောက်တောင်ပါဗျာ။ဥမာ snap ပုံစံမျိုးပေါ့နော်တွေးရင်ရှောက်ရိုက်လို့ရှိရင်တော့ပုံတွေကတော်တော်လေးကောင်းနေတာမျိုးရှိရဲ့ခင်ဗျ။ဒီစင်းလုံးဝင်ချင်မှာဆိုလို့ရှိရင်แต่ละแคมเราดาวน์โหลดလို့ရှင်ပေါ့เนาะ DSLR ကင်မရာကောင်းကောင်းတလုံးဝယ်လို့ရတယ်ဗျာဒါပေမဲ့ကင်မရာဝယ်လို့ရတယ်ဆိုတာကကြတော့ lens တွေပါတယ်တခြားပေါ့เนาะလိုအပ်တဲ့ဟာတွေပါတယ်မပါသေးဘူးဒါပေမဲ့အဲ့ဒီရဲ့ performance 4ပါးလောက်ကိုဒီကောင်းရဲ့ပေါ့เนาะကင်မရာကထပ်ပေးနိုင်တယ်နောက်တစ်ချက်အနေနဲ့ဆိုလို့ရှင် Snapdragon 8000 3000ဆိုတော့ညောင်းဂိမ်းဆောက်မယ်ဆိုလို့ရှင်လည်းကောင်းကောင်းဆောက်လို့ရတယ်ဆိုလို့ကျင်တာကဒီနေ့ဝင်ချင်မှာကင်မရာတလုံးဝယ်ခြင်းတယ်ဒါပေမဲ့ပေါ့เนาะအရင် accessory မလိုက်နိုင်ဘူးဒါပေမဲ့ဒီ DSLR ကင်မရာ mirrorless ကင်မရာတလုံးရဲ့ပုံဖက်တိုင်းလည်းလိုခြင်းတယ်ဂိမ်းကောင်းကောင်းဆောက်ကျင်နေဆိုလို့ရှိရင်တော့ Xiaomi တပင်းကတော်တော်လေးဝိုင်းတယ်ခင်ဗျ။ဒီမှာ body design ကပြောရမယ်ဆိုလို့ရှိရင်တော့ပေါ့နော်။ selection phone တွေထဲမှာ compact ဖြစ်တယ်။ housing design ဖြစ်တဲ့ရောင်းပေါ့နော်။အရင်တော့လို့ပြောရကျွန်တော်ဒီလုံးလုံးကြီးဆိုတဲ့ခံစားချက်တော့မရဘူး။နည်းနည်းလေးအောင်ဆန်းဆန်းလေးနဲ့အဲဆိုလို့ကျင်တာတော့ဒီကောမသိရင် iPhone ကင်ထားရတဲ့ feel မျိုးပေါ့နော်။ဒီကောရဲ့ feeling ကကြတော့ကဲသူ spec တွေတော့ကျွန်တော်ပြောပြမနေတော့ပေါ့နော်။သိကျင်တယ်ဆိုတော့ Google ခေါက်လိုက်လည်းသိနေတာဆိုတော့ကျွန်တော်တို့ရက်တွေလေးနဲ့စားလိုက်အောင်။ပုံရိုက်ဖို့အတွက်ကျွန်တော်တကယ်ကြောက်ကိုခေါ်ထားတယ်ဒီမှာပါဗျ။ photo model လည်းရှိပြီဆိုတော့ကြာကြည့်ကြည့်လိုက်အောင်ကျွန်တော်တော့ပြောနေမှာပဲလုံးနဲ့တက်တည်ပြလိုက်ဒီပုံလေးအကုန်လုံးကတခုရှိတာကျွန်တော်လုံးဝ editing မလုပ်ထားပါဘူးကျွန်တော်ဒီ Xiaomi 13ရဲ့ auto ပေါ့နော် AI ဘက်ကနေပြီး image processing ဆက်ထားတဲ့ဟာကိုသူရဲ့ Leica camera ဘယ်လိုလုပ်သွားရဲဆိုတာတွေကိုကျွန်တော်ရပ်ရထားဖြစ်ပါတယ်ခင်ဗျကဲပုံလေးပေါ့နော်ကြည့်ပြီးသွားဆိုလို့ရှိရင်တော့သူ့ရဲ့ပေါ့နော်ဒီ image processing ကိုတော့ vlog ထိကောင်းလဲဆိုတာတော့ချက်လောက်ကြည့်ပြီးသွားတော့ပြီးတော့ထင်တယ်ခင်ဗျကျွန်တော်အမြင်မှာတော့ပေါ့နော်ကျွန်တော်ဒီ DSLR download လို့ရှိရင် mirrorless camera တလုံးကိုဝယ်ဖို့တက်ဖို့ပတ်စံမတတ်နိုင်ဘူးဒီ flash phone ကိုလည်းကောင်းကောင်းလိုချင်တယ်ပြီးရင်နောက်တစ်ချက်ကနော်ဒါဆိုလိုက် mirrorless တင်နေရိုက်ပြီးໄວဆိုလို့ရှိရင်တော့မှာ photo ဘလို့ edit လောက်အောင်မသိဘူးဆိုလို့ရှိရင်တော့ Xiaomi 13ကတော်တော်လေးကိုကျွန်တော်ပေါင်းဝင်ပါတယ်ခင်ဗျနောက်ချက်နေနေဆိုလို့ရှိရင်ပေါ့နော်ဒီကောင်မှာပါတဲ့ camera 50 megapixel ပြီးရင်ကျွန်တော်ဒီ video ရိုက်နေ camera လည်း 50 megapixel ပါခင်ဗျအဲ့တော့ကြောင့်ပေါ့နော်ကျွန်တော်ပြောချင်တဲ့ message ကကြတော့အခုလက်ရှိပေါ့နော်လော်လော်ဂျင်းနေကြရဲပေါ့နော် camera megapixel ညာရင်ကောင်းတယ်ဆိုတော့ဂျင်းနေရောကျွန်တော်ပြန်ပြီးတော့ထောက်ကြတာ megapixel အဲ့လိုအများကြီးလိုလိုလား Okay နောက် video ကြမှာပြန်ပြီးဆောင်ပေးကြရပါဦး